အားလုံးမင်္ဂလာပါမိုက်တက်မြန်မာအနေနဲ့ဒီနေ့လုပ်ပြီးသွားမယ့်ဗီဒီယိုကမိုက်တက်မြန်မာမှာတူတူတော်များများတောင်းဆိုနေတဲ့ Xiaomi Mi CC9 Full Review လေးပဲဖြစ်ပါတယ်။ပထမဆုံးနဲ့ပြောရမယ်ဆိုရင်ဒီကောင်ရဲ့ကင်မရာပါ။မိန်ကင်မရာအနေနဲ့ 2.6 နောက်တစ်ခုကတော့2 MP display ပါ။တွေ့ရဲ့ display တိုက်ပါကြတော့AMOLED display ကိုသုံးမိထားတယ်။ဆိုတော့ကျွန်တော်အနေနဲ့ဒါကျွန်တော်အများကြီးမျှော်မှန်းလောက်တယ်ပေါ့နော်။AMOLED display ဖြစ်တဲ့အတွက်ကြောင့်မလို့LCD ဒီကောင်မှာပီပီအန်တချို့လျှော့တာလေနေဘူးတဲ့ထွက်ချင်ပို့ပြီးတော့တည်တာလေမယ်ကျွန်တော်လိုမျိုး review ရတာမဟုတ်ဘူးဗျာဘယ်ဖုန်းကဒီစပလေးပို့တာလဲဆိုပြီးတော့ဖုန်းလုံးချပြီးရွေးခိုင်းကြည့်တော့သိမှာပါဒီစပလေးနေနဲ့ပြောရမယ်ဆိုတော့တခြား၄သိန်းနဲ့ IPS LCD 3 ထားတဲ့ဒီစပလေးတည်းဒီကောင်ပို့ပြီးတော့ကောင်းလိမ့်မယ်ဒါပေမဲ့တခြားစူပါအမ်မိုလက်ဒီစပလေးတို့ဒါမှမဟုတ် တခြားစမတ်ဖုန်းတွေတချို့တချို့တော့စမတ်ဖုန်းတွေကကျဲတော့မကျေဘူးတိုးတယ်ဒါပေမဲ့သူတို့ရဲ့အသံတချို့ကပေါ့နော်ပြတ်သားမှုရှိတယ်တချို့စမတ်ဖုန်းတွေပဲဆိုလာပါကျွန်တော်အနေနဲ့ပြောရမယ်ဆိုတော့စပီကာအနေနဲ့တကယ်ကျေတာကိုသဘောကျတယ်စူးတာကိုသဘောကျတယ်ဆိုတော့ Xiaomi ရဲ့ Mi CC9နဲ့ Redmi K20နဲ့ဘယ်ကောင်ပုံရယ်စပီကာကျယ်တယ်လို့မေးလာခဲ့ရင်တော့ဘယ်ကောင်မှာကျွန်တော်အနေနဲ့အခုချိန်မှာမပြောနိုင်သေးဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်တို့မှာ common review လို့ပြောအောင်လဲ Snapdragon 710 ရောမသိတာပါဘူးဖတ်ကြည့်ဆိုရဲမထစ်ဘူးမနှက်ဘူးဖုန်းလေးနည်းနည်းပူတာမျိုးလို့ရှိရဖျူချာပရူဖြစ်ရတော့တဲ့ဒီအရင်စိတ်ချရမျိုးတော့မဟုတ်ပါဘူး Snapdragon 855လောက်တော့ကောင်းမှာမဟုတ်ဘူးဒါပေမဲ့သူ့မှာသုံးပြီးတဲ့ Snapdragon 710လက်တလုံးမှာတော်တော်လေးကိုတုံးလို့ကောင်းနေတော့မှာပဲ။ရမ်နဲ့ရိုးနေနေတော့ဒီကောင်ကဂလိုဘယ်ရောချိုင်းနာရောဗာရှင်အမျိုးနဲ့ဖြစ်တယ်။ကျွန်တော်လက်ထဲကိုရောက်နေတာရမ်6နဲ့အင်တာနယ်စတိုရေးရှိတာ 128GB。ရှိတော့ဒီကောင်အားသွင်းတဲ့ဂျာကြီးကတခြားလူတွေတော့မသိဘူးမယ်ကျွန်တော်အနေနဲ့တော့သိပြီးတော့အားမရပါဘူး။ကျွန်တော်ရဲ့ဗီဒီယိုမှာပြောဖို့ကြံနေတာဆိုတော့ဒီကောင်ရဲ့ဒီဇိုင်းပိုင်းဒီဇိုင်းပိုင်းကိုကျွန်တော်အနေနဲ့တမင်ကောင်နောက်ဆုံးမှထားခဲ့တာပါ။ Xiaomi Mi9နဲ့နည်းနည်းလေးတွားပြီးတော့စင်နေမယ်။ဒါပေမဲ့သူ့မှာပါလာတဲ့ Korean effect ပြီးနေတဲ့ပုံစံမျိုးတော့ Xiaomi Mi9နဲ့တွားပြီးတော့မစင်ပါဘူး။နောက်Xiaomi Mi9နဲ့တာတာဒီဖုန်းမှာပါလာတဲ့ Korean effect ပြီးနေတဲ့ပုံစံမျိုးတော့ Xiaomi Mi9နဲ့တွားပြီးတော့မစင်ပါဘူး။ပြောချင်တာတော့ဘော်ရဲ့ထိုးထွက်နေတဲ့ပမာဏသိပြီးတော့မများဘူး။
phone ออกสิมาไมค์ป่าวเว้ย USB type C เนาะสปีกเกอร์ป่าวตะป่าวป่าเมဖုန်းရဲ့အပေါ်ဘက်မှာနှစ်ချက်ပါပဲနောက်တော့ active noise cancel နဲ့ပေါ်တော့ပါလိမ့်မယ်သူ့ရဲ့ပြင်မှာ sensor ပေါ်တော့ပါပါလိမ့်မယ်ဖုန်းရဲ့ဘယ်ဘက်ချမ်းမှာတော့ power button နဲ့ volume key up and down ပါလိမ့်မယ်ဖုန်းရဲ့ညာဘက်ချမ်းမှာတော့ simple ပေါ်တော့ပါပါလိမ့်မယ်ဆိုတော့ဒီကောင်ရဲ့ design နဲ့ big quality ကိုပြောပါဆိုရင်တော့အရင်တွေ့ key ကိုနှစ်ရတာမာတောင်မာဆက်ကြီးဖြစ်မနေဘူးမဆိုးဘူးနောက်သူ့ရဲ့ Xiaomi logo လေးကဘယ်လိုပြောရမလဲကျွန်တော်တို့ music play တဲ့အခါမျိုးပြောရရင်တခြင်းဖွင့်တဲ့အခါမျိုးလို့ဒါမှမဟုတ်အားသွင်းတဲ့အခါမျိုးလို့ notification ဝင်တာမျိုးလို့အခါကျရင်ဒီကောင် Xiaomi logo လေးက RGB ပုံစံမျိုးနဲ့အလေးအောင်လေးလင်းကြအောင်အဲ့ဒီကောတော်တော်လေးချစ်ဖို့ကောင်းပါတယ်ဆိုတော့ design မဲ့ကိုပြောရမယ်ဆိုတော့ဒီဖုန်းဝယ်မဲ့သူက main case ဆိုရင်တော့ပို့ပြီးတင်တော်နေမယ်ဘာကြောင့်လဲဆိုတော့ဒီဖုန်းမှာအလားပါတဲ့တော်များစုလာတဲ့အတွက်ကြောင့်မလို့ပြောရနေတယ်ပဲဒီကောင်ချစ်လိုက်ပါတယ်ကျွန်တော်ကြုံပြပါတယ်အားလုံးကျေးဇူးပါတယ်ဗျာ